ကျန်းတန်းရှင်တီလိုနဲ့အိုက်တန်တွေကြောင့်ဇလန်ဆမာတဲ့ပြည်သက်တွေကြောက်တာခံနေရတဲ့ဆိုတဲ့တရုပ်ဆောင်သွန်ဆက်မင်္ဂလာပါပြည်သက်ကြီးရေမျက်နှာဝန်ဝိုင်းလေးနဲ့ရန်ကိုချစ်စရာကောင်းတဲ့တရုပ်ဆောင်သွန်ဆက်ကတော့ဗီဒီယိုဆက်ကားတွေနဲ့အောင်မြင်ခဲ့တဲ့မင်းသမီးတစ်လက်ပဲဖြစ်ပါတယ်သွန်ဆက်ဟာနောက်ပိုင်းမှာတော့ဆက်ကားရိုက်ကူးမှုတွေနေပါသွားပေမယ့်ပြည်သက်တွေရဲ့
ပြီးခဲ့တဲ့နှစ်အတွင်းမှာပဲအိမ်နောက်ကျခဲ့တာလည်းဖြစ်ပါတယ်။ဒီတစ်ခါမှဆိုရင်လည်းတရုတ်ဆောင်သွန်ဆက်ကရင်သွေးဆိုတဲ့ဇလန်တွဲနဲ့ပရိသတ်တွေရှေ့မှာကိုပြန်လည်ရောက်ရှိလာခဲ့တာလည်းဖြစ်ပါတယ်။သင်ဆက်ဟာရှင်သွေးဆက်လန်းကျွဲထဲမှာအရန်ကိုမောက်မာလွန်းတဲ့တထေးသမီးစင်တီနေရာကနေတယောက်ဆောင်ထားတာလည်းဖြစ်ပါတယ်။ဟဲ့နင်တို့ဒီအိမ်ကဆင်းသွားလို့ပြောနေအောင်နင်မကြားလားဟဲ့ဘာရလဲငါဆက်ရှက်မရှိဘူးလားသင်ဆက်ကတော့ရှင်သွေးဆက်လန်းကျွဲထဲမှာဗီလိန်နေရာကနေတယောက်ဆောင်ထားပြီးသူမရဲ့တယောက်ဆောင်ချက်တွေကြောင့်ပရိသတ်တွေကပါလမ်းဖြတ်နေရပြီဖြစ်တယ်လို့လည်းပြောလာခဲ့ပါတယ်ရခုနာပိုင်းဗီဒီယိုဇာတ်ကားတွေထွက်ရှိခြင်းမရှိတော့ပဲရုပ်ရှင်ဇာတ်ကားကြီးတွေနဲ့ဇလန်းတွဲတွေအနည်းငယ်ပရိသတ်တွေစီကိုမတူညီတဲ့အနုပညာပုံစံတွေနဲ့ရောက်ရှိလာခဲ့တဲ့အချိန်မှာအနုပညာရှင်တွေအနည်းငယ်လည်းပရိသတ်တွေနှစ်သက်သဘောကျမဲ့ပုံစံမျိုးစုံနဲ့ဇလန်းတွဲပေါင်းများစွာကိုရိုက်ကူးလာခဲ့ကြတာလည်းဖြစ်ပါတယ်ရုပ်ရှင်ယုံထီသွားကြည့်စရာမလိုပဲမိမိအိမ်မှာတင်ဖုန်းလေးနဲ့ကြည့်ရတဲ့ဇလန်းတွဲတွေကတော့ပုံမပေါင်းမြောက်လာခဲ့တာလည်းဖြစ်ပြီးမဟာမိုဘိုင်းကနေရခုရပိုင်းကမှစတင်ထုတ်လွှင့်ပြသခဲ့တဲ့ရင်သွေးဇလန်းတွဲကိုတော့ပရိသတ်တွေအနေနဲ့ရင်ခုန်ဆဲလို့ရှားပွဲရာကြည့်ရှုရအောင်မှလည်းဖြစ်ပါတယ်ပရိသတ်ကြီးအနေနဲ့လည်းမတူညီတဲ့ဇလန်းပုံစံနဲ့ထွက်ရှိလာခဲ့တဲ့ရင်သွေးဇလန်းတွဲလေးကိုလည်းဆက်လက်ဆောင်မြော်ကြည့်ရှုအားပေးကြပါအောင်ရှင်